ไอ้ตรงนั้นก็เลยว่าอยู่วิดีโอนี้ด้วยใหญ่นะรู้สึกได้แต่ว่าสถานการณ์สายใหญ่เลยสรุปบลูมิวอะไรด้วยได้ใช่มั้ยบลูมิวกันล่ะ
ayen no a cha ko aku ka ri ya ke chi bu le li aku yau shin ni yai ni ye chei ma ki ka se ran na ma aung ni u เซนน่ะมาอ๋อดิไม่แม่อ่ะกิ๊กก็ไอ้เอาจ้างอ่ะนี่พี่รอกำผ่องตัวได้กำผ่องตันนี่บาดเลยไม่เปล่าเลยตัวปริตตะตัวเนี่ยเอามาตัวเซนซ้อยคุณน่ะคุณนี่มาบุยเลยเออตัดลุยาวไปดิไอ้กูตัดลุยาวไปตัวน่ะมาบุยเลยไอ้ว่าจะตัดเปล่าเลยมั้งเนาะอ๋อกิ๊กก็ไอ้เอาจ้างอ่ะนี่เซนโอเคซีนจ้างอ่ะนี่ดีอีอาแลนด์อีอาแลนด์กำผ่องตัวได้อาจารย์ซีนได้เฉยซ้อยกูก็ไอ้มายุศิใหญ่เนี่ยไม่วนเลยล่ะไม่ใหญ
ก็ในแกนน่ะล่ะโหถ้าก็ถ้ามาไปก็นอนๆไปนะเว้ยเก๊กอ่ะอัมมัดเตียก็ป่ะชิดดิแหละโกในแกนน่ะล่ะโหถ้าก็ถ้ามาไปก็นอนๆไปนะเว้ยไอ้สไครต์ตาเตียแหละโหเตียโหเตียจ้าอัมมัดเตียก็ป่ะชิดดิแหละโกในแกนน่ะล่ะโหถ้าก็ถ้ามาไปก็นอนๆไปนะเว้ยเก๊กอ่ะอัมมัดเตียก็ป่ะชิดดิแหละโกในแกนน่ะล่ะโหถ้าก็ถ้ามาไปก็นอนๆไปนะเว้ยไอ้สไครต์ตาเตียแหละโหเตียโหเตียประแกนมาซุนกาหลอกตองกาหลอกใหญ่เดเมี้ยว
ตรงกาซัตตะย้ายตาลิเออแล้วอ่ะมัดตะย้ายมั้ยอ่ะมาเลยเนาะอะคือดากูจํามาได้ยกขึ้นนี่ขึ้นเปลี่ยนผิดตัวได้คาจ้ะรอโหกายย้ายกาละไม่ใส่ผิดตัวอ่ะดิเนาะกูนอกซုံးตีนทาได้ยกขึ้นเนี่ยดูอ่ะนอกซုံးมั้ยเนาะนอกซုံးตีนทาได้ยกขึ้นเตียเสียก็ยกขึ้นใหญ่ตาป่ะสิอะกูเนี่ยล่ะไม่ใช่หรอกไม่ใช่หรอกเออตีนเนี่ยตีนไม่ไหวเนาะย้ายทาได้เราไม่ใช่หรอกจ้ะไม่ใช่หรอกอืมแล้วตะกาปริตัตฤตัวတော့ อ่าอนุญาตเราชามูเลยเราที่โควิดกาลาปีวันเองถามหมดเลยไม่ปีเองแหละย่าได้เฉยนี้ตะคู่มาတော့เลิกเสียเลยเนี่ยเลิกเลิกพูดซีซั่นท้าเลยเราสิบาได้เราเนาะโอเคๆอ่าดิสิเลยเปลี่ยนท้าอลีสิเลยเรามาเราเสร็จไปเปาะๆมาก่อนเนาะคอนเฟิร์มขึ้นต่อมาเลยเปาะๆมาเป๊ะไปเลยโควิดปิดตัวเราตายดองดูขึ้นตัวเลยนะอะยังเราเนี่ยอยู่เลยก็ยังอ่ะว่าปูให้อยู่เลยสมัยนี้สนุกขึ้นแล้วมั้ยสมัยนี้สนุกขึ้นแล้วมั้ยไม่รู้ว่า ตะเมเลสนุบิดาเมอะเมเลสนุบิดาเมบิดาบ่าวโหตะโลหลุบิดาโหตะโลว้าไหลดิเอ้อกูโหตะโลยะหิยาตะละโหคาเลตะกิเกเรงาว้าลาไลตาเรปายเวะนะบองเมียวปายเวะตะตะยปายเวะตะตะตะเป็ดตะบองเพิ่นอะตุยเราตูเปียวเตยละกะละนายยะกะโหลเวว้าลุชิปายดิอะยิตะละมาพะมองเตยอะกูปิ้วกิโกะบะลุบะลุเมียนแลบ่เนาะตะ ผู้วินนี่เปลี่ยวเลยอ่ะบ่เนาะดิผู้ให้เปลี่ยวเลยอ้าวกิกะตะเกยว่าโหบ่รู้เปลี่ยวมาเลยสอดิๆเอาลงในปัดตะไปแล้วแหละยังอยู่อยู่ใส่ตัดเนี่ยดูเดียวเลยเมียนเลยบ่เนาะยังอยู่ใส่ตัดได้ดีๆผิดเลยบ่เนาะโหจะชุบสวยกว่าผมไม่ติดหรอกติจังจองได้อยู่เลยใช่แต่อะไรไม่รู้อะไรไม่มาป่าวผมไม่ติดหรอกไม่ติดผู้วินนี่ผิดแต่คาจังเนเน่ลุ้ลๆอ่ะซวยนวยอ่ะไดเมนอ่ะโหพี่แล้ว ပြောပြမယ်တရားနဲ့တရားကိုပြီးတော့နားလည်မှုပို့ရှိတာပေါ့နော်အဲ့လိုမျိုးလည်းမြင်ပါတယ်ကျွန်တော်ဟုတ်ကြီးကလည်းအခုစီကအတူယူထားရမျိုးကြီးပါပဲတူယူစရာကြီးပါအဲ့ဘာလဲဆိုတော့ကိုကစိတ်ရှည်တယ်တည့်ရမလားတော်တော်စိတ်ရှည်တီးခန့်တယ်အဲ့လိုအလုပ်ပါပဲလုံးလုံးအခုအလုပ်ပေါ်မှာကိုကတတိချာလုပ်တယ်တည့်ရမလားအဲ့လိုမျိုးဒီ acting ဘိုင်းတစ်ခုတည်းမဟုတ်ဘူးဒီရဲ့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ကင်မရာဘိုင်းကိုပဲဖြစ်ဖြစ်ဒီရဲ့ lighting ဘိုင်းပဲဖြစ်ဖြစ်အကုန်ကအကုန်လုံးကအကူဒီလေ့လာတယ်ကွာအဲ့ဒါလေးတွေကိုကအဲ့အချက်လေးတွေကိုကဟို
သဘောကျတယ်အပြီးတော့အဲ့လိုမျိုးပေါ့ခုနပြောသလိုပေါ့အလုပ်လုပ်တယ်ဆိုရင်လည်းဒါပဲဖြစ်ဖြစ်တတိချာလုပ်တယ်အဓိကစိတ်ရှည်တီးခတ်နိုင်ကိုပဲတိတာအဲ့ဒါလေးမြင်ရတယ်ပေါ့တခုဆိုရင်ကဲဆိုရင်ကျတော့စိတ်မြန်တယ်အဲ့လိုခုဆိုပောက်ကွဲကျင်တာရှိမယ်တဲ့မှာဒါကြီးကျတော့ဟိုအခုပြန်ကြည့်လိုက်တဲ့အခါကျတော့အေးငါဒါလေးတွေကဒီလိုအတူယူစရာလေးပေါ့အခုအတွက်လည်းအများ remind လုပ်ပြီးသားဖြစ်သွားတယ်ပေါ့တိတာပြီးရင်အခုစီကနေပြီးတော့အခုဆိုရင်အလုပ်လုပ်တဲ့စီစားရယ်ဘာတွေလုပ်လဲဆိုတော့အတင်ပိုင်းနေပါရီယာသလိုပဲညှိလို့ညှိလို့ရတယ်ပြောပြရဲတင်ပေးတယ်အရင်တော့အလုပ်ဆောက်လုပ်ကြရရင်ကွာအဲ့မှာဘာမှအဲ့လိုမျိုးမချမ်းသာဘူးအိုက်တင်ကိုဘလိုလေးယူရမလဲညှိယူရတယ်ပေါ့နော်ဒီလိုလေးဆိုရင်ကြည့်ဒီလိုလေးကောင်းမယ်နော်အဲအိုက်တင်လေးကနွေ့နွေ့လေးအဲရိုက်နေတဲ့ဟာအော်โอเคအဲအခုဒီနေ့ရိုက်နေတဲ့အကြောင်းလေးပြောပါဦးဟုတ်တယ်ဒီနေ့ရိုက်တာကအန်တီကော်နီရဲ့တခြင်းလေးပေါ့နော်အန်တီကော်နီရဲ့တခြင်းလေးကိုကျွန်တော်တို့ဒါ MV လေးရိုက်တာဖြစ်ပါတယ်အာဒါရိုက်တာကမေဘရန်ဒီရိုက်တယ်ဆိုတော့ကျွန်တော်တို့ဒါပထမအဆုံးကကိုဗစ်အဲကိုဗစ်ကာလပေါ့နော်ကျွန်တော်တို့ဟိုဟာပထမ wave second wave ရဲ့ဒါ second wave တဲမှာဒါကျွန်တော်တို့ပြန်ဆုံတယ်ပထမဟို first wave လုံးကတော့ဘာမှကျွန်တော်အလုပ်မလုပ်ဖြစ်ဘူးပေါ့နော်ဒါစပြီးတော့ကျွန်တော်တို့ဒါစာပြီးတော့လူပညာလှူရှာမှုနေလဲကျွန်တော်စာပြီးတော့ကိလေသာဆုံးတာဖြစ်ပါတယ်ခင်ဗျာဒီနေ့ကဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်လူပုံမှန်လေးအားဒီဒီကဘယ်လိုပုံမှန်လဲဖြစ်ကြတော့ကောင်မလေးရအလိုပေါ့နော်အသေးတော့ကွဲတာပေါ့အပျော်လေးလည်းပါပါတယ်အဓိကတော့ဒီကောရဲ့တခြင်းနိုင်ရအဆွေးမှုလေးပေါ့ခံစားရတဲ့တခြင်းလေးအသေးကွဲတဲ့တခြင်းလေးများတယ်ပြီးသူကလည်းတကယ်အဲ့ဒါနဲ့လိုက်တာဟုတ်ဒီကောအတန်အဲ့တော့ကောင်းတယ်နော်တခြင်းလေးရတယ်တော်တော်ကောင်းတယ်အဲသူတခြင်းအတိုင်းပဲအဲဒရိုက်တာရဲ့ဇညုံနဲ့ပုံဖော်ပြီးတော့တူဆောင်ပေးရပါတယ်နော်ဟုတ်တယ်အဲအဓိကတော့ဟိုကကိနဲ့အဲကျွန်တော်နဲ့အဲ့လိုမျိုးချစ်သူရင်းစားနောက်ပြီးတော့ဟိုနှလုံးသားချင်းရင်းနှီးခဲ့ကြတဲ့အချိန်တခုဟိုဖြတ်တန်းပြီးမှကွဲသွားပြီးတော့မှပြန်တွေ့ကြတဲ့ဇာဝင်ခံပေါ့နော်ချစ်ကွဲစရာလေးနဲ့တော့ဆုံးသက်ထားတယ်ဒါပေမဲ့လည်းအဲရိုမန်စီလေးတွေလို့ပါတယ်ပေါ့နော်ဆိုတော့ဒီကတော့အချစ်တခြင်းပါပဲအချစ်တခြင်းကတော့ရိုမန်တခြင်းဒါ tragedy လေးနဲ့အဆုံးသတ်ထားတဲ့တခြင်းမျိုးလေးပေါ့နော်ဆိုတော့အဲဒီကောအတန်လေးနဲ့ဆိုတော့ကျွန်တော်ရဲ့တေးဆောင်မှုလေးတွေနဲ့ဆိုလို့ရှိရင်တော့ဒါပြိသက်ကြိုက်မယ်လို့လည်းပြောလိုက်ပါတယ်ဟုတ်တယ်ကိုနဲ့ကိနဲ့ music video တစ်ခါမှမဆုံးဘူးနော်အဲ့တော့ဘာဖြစ်ဖြစ်အမှတ်တရလည်းဖြစ်အောင်ဟိုအမြင်လေးလည်းဆန်သွားပေါ့အခု loss မှာရုပ်ရှင်တွေကလည်းကိတို့နှစ်ယောက်တွေ့တာကြီးလည်းမမြင်ရသေးတော့ဒါကတော့ပြိသက်အတွက်နောက်ထပ်တစ်ခုခုပေါ့ဂျာထဲမှာဘလို့ခေါ်မလဲကြားထဲမှာကျွန်တော်တို့ရဲ့ဒါနုပညာဖန်တီးမှုတွေအနေနဲ့ပြိသက်ဒါမြင်ဘူးတဲ့ပုံစံတစ်ခုကိုစမြင်ရမှာပေါ့ရုပ်ရှင်ထဲမှာပဲမြင်နေရဆိုဒီလို MV ပုံစံလေးကမမြင်ဘူးလေဒါပေမဲ့သူကဇာတ်လမ်းပုံစံလေးဖြစ်တယ်ဒါလေးရယ်အဲဇာတ်လမ်းပုံစံလေးဖြစ်တယ်အရင်ကြီးတော့ပေါ့ပေါ့တော့မဟုတ်ဘူး ID လေးကိုလောက်ရမယ်ဟာလေပါတော့ကြည့်ရတဲ့ပြိသက်တော့ပြရတဲ့အချိန်လေးနဲ့တော့တံပဲလို့မျှော်လင့်တာပဲပေါ့နော်ဒါတော့တံပဲပေါ့နော်ဟုတ်ပါတယ်အဲ့ဒါဆိုရင်ကျေးဇူးတင်ပါတယ်။ဒီနေ့ညိုက်တင်ပါတယ်ခင်ဗျာ။ဒီနေ့တူအားလုံးကျေးဇူး။ဟုတ်ကဲ့ပါ။အားလုံးပဲကျမ်းမာရေးကူစိတ်ကြပါလို့ပြောချင်ပါတယ်။ယူဆိုင်ပါအားလုံးပဲ။ Okay, ta-da.